အားလုံးပဲမင်္ဂလာပါပေါ်မြင့်မှန်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်လက်စတာစီးတီးအသင်းတိုက်စစ်မှုဂျေမီပါတီကိုတော့ပရီးမီယားလိဂ်ပရိသတ်တွေနဲ့ဘောလုံးပရိသတ်တွေအားလုံးကသိရှိကြမယ်လို့ထင်ပါတယ် ジェミーバーディがニクイピャロ名前表現やたれレスターシティအသင်းနဲ့တိုက်စစ်ကိုဥဆောင်ကစားနေတဲ့အသက်32နှစ်အရွယ်ရှိနေတဲ့ဝါယေးတိုက်စစ်မှုတစ်ခုလည်းဖြစ်ပါတယ်ジェミーバーディဟာレスターシティအသင်းရဲ့အားအသင်းဖော်ရာပရီးမီယားလိဂ်ဖလားကိုစုခိုးနိုင်ခဲ့တဲ့2005ဘောလုံးရာသီမှာအသင်းကိုအကောင်းဆုံးဥဆောင်နိုင်ခဲ့သူဖြစ်ပါတယ်အဲ့ဒီအချိန်ကジェミーバーディဟာレスターシティအသင်းအတွက်အသင်းဖော်မာရက်စ် ခန်နီတို့နဲ့အတူတူအသင်းအတွက်တိုက်ပွဲဝင်ပေးခဲ့တဲ့သူတွေထဲမှာအဓိကလူနေရာကနေပါဝင်ခဲ့တာဖြစ်ပါတယ်လက်ရှိအချိန်မှာတော့လက်စတာစီးတီးအသင်းပရီးမီယားလိဂ်ချန်ပီယံဖြစ်ခဲ့စဉ်ကအသင်းပေါ်တော်တော်များများကအသင်းမှာမရှိကြတော့ပါဘူးဒါပေမဲ့ဂျေမီဗာဒီကတော့ဆက်လက်ရှိနေခဲ့ပါသေးတယ်ဒီနေ့ဗီဒီယိုလေးထဲမှာတော့လက်စတာစီးတီးအသင်းအတွက်ဆက်လက်တိုက်ပွဲဝင်နေစေဖြစ်တဲ့တိုက်စစ်မ
nebo ni chai sata mu bonsan dugo kiyu piu li shi jabare. Damata jangkai mu atapi kasayare bolong kasani ma asimpi mawe pibare. Tabi me Jamie Vardy garo tu cha labi tuye ni chai sata mu bonsan gu piu masai tu pibare. Vardy ha rabu achoye lumyo dada da nyabja lare achoye digo ni chai suan tau tong li shi tu pibare. Rabu abi achoye ri anine tau tong sa maro ayin pi piu dulu shi bime. တွင်တဲ့ကြားတဲ့ကိုမြင့်တက်စီရာကြောင့်အကစားသမားတွေအနေနဲ့အလုံးစုံတောက်တုံးခြင်းမပြုတင်ဘူးလို့စေဘဆိုင်ရာကြားကြင်သူတွေကတော့အဆိုပြုထားပါတယ်။ဒါပေမဲ့ဂျေမီဗာဒီဟာဘောလုံးပွဲရှိရမနက်ခင်းနေ့မှာဆိုရင်တော့ရဘူးအဖြစ်အချိုရီတပူကိုအဲ့ရကနိုးနိုးခြင်းမှာပဲတောက်တုံးလိုက်ရှိသူဖြစ်ပါတယ်။အဲ့နောက်မြားမကြာမီမှာပဲနောက်ထပ်ရဘူးအချိုရီတပူနဲ့ကပ်ပချီနိုကော်ဖီတစ်ခွက်ကိုလည်းတော
대차 볼롱 가자다마냐 러브 초이 똥무 블랙 커피 니먀진 테 소비러마 납병 게자라 핏바리 넘버 2 띠세 쳇뱃 웃신 타레두 레스터 시티 앳테마 제스완뱌 가자니의 제미 바디하 아진스야이 바이마로 아닝게 아야인 산도 두우 핏바리 제미 바디 아니네 2009년 마 핏뱌 케레 바사이 두쿠 드윙가 얀뽀 두쿠 마 빠윈 게라 자오 따라 자 띠세 쳇뱃 두쿠 고 웃신 게야라 핏바리 아소바 띠세 쳇뱃 고 웃신 타게레 바디 아니네 냐 모초옌 아핀 트럭괴 마야게레 앵고 냐니 6나이괴 나송 타비요 뱌라보 따맛쳔 칸 타야두 핏바리 넘버 3 아가사용마 고가야 레지간니 마퓨루두 프리미어리그 로 챵카이무 아타베야 리마 셴뱌이 가자니의 제미 바디 아니네 고카나 따쏘모 웨이마레 레지간니고 냐쏘 퓨루루리 마시부 소이노 프리데토 아 뜨다메루 쳔마레 제미 바디가 아가사용고 떠비 쩨따 따마시메 레지간니고 퓨루루리 시두 마호짱네 투마게부데 알레송 웨이동가 레부 아피 아초이 따바긴다 핏나이네루 하다롭 뼈소케자바레 ကျွန်တော်က ဂျင်း ယုံကိုတွားပြီးတော့ဝိမတ်၄ဂျင်းငယ်နေပြုတ်လို့လေးရှိသူတူမဟုတ်ပါဘူးအဲ့လိုတွားပြီးတော့ဝိတ်တီမနေတာကကျွန်တော်ကိုပို့ပြီးတော့အနေကွေးစီရလို့တော့မှအထင်မိပါတယ်တချို့သောနေနဲ့နေကလူတယောက်မှအသုံးဝင်မိမဲ့တခြားလူတယောက်တော့အလုံးမဖြစ်ဆိုတာမျိုးလည်းရှိနိုင်တယ်မဟုတ်လားအခုအချိန်ကြီးကျွန်တော်မားခဲ့ဖို့တဲ့အလေးဆုံးဝိတ်တုံးကတော့ရဘူးအချိုရင်တပါခင်မဲ့ထင်ပါတယ်ဆိုပြီးတော့ဂျင်းမီပါတီ
Di jauh ni garo Jamie Vardy ini ni Leicester City ada ni tu Premier League pelaku suku negara ini mah berita ini ni tisu jamet cemari Jamie Vardy ini ni Leicester City ada ni Premier League champion tu pelaku ini mele profesional kezat mah buat gurau nanti asal nak kuni mata abis tak yoshi lagi ni lo suya mama Jamie Vardy ini ni nanti asal kuni kan ini nanti asal nak kuni cakap la aje mah profesional polong tu mah buat pelat tibet ni abis orang ada ni ni mele asal kuni kan ada ni mata kezat ke apa ဖြစ်ပါတယ်ထိုးစင်ကာလာကတော့အသက်ရှင်ရည်ရွယ်ချက်ဂျေမီဗာဒီလောက်ခဲ့တဲ့အလုပ်ကတပတ်ကိုဒေါ်လာ300ရာတဲ့ကာဗွန်စက်ရုံတစ်ခုမှာပဲဖြစ်ပါတယ်လက်စတာစီးတီအသင်းကိုရောက်ရှိခဲ့ပြီးမှာတော့2014ခုနှစ်မှာပရီးမီးယားလိဂ်ကတန်းတက်လာနိုင်ခဲ့ပြီးတော့2015-16ဆက်ချဘောလုံးရာသီမှာတော့ပရီးမီးယားလိဂ်ချန်ပီယံအုပ်ဘွားကိုရောက်ရှိလာခဲ့တာပဲဖြစ်ပါတယ်လက်ရှိမှာတော့ဂျေမီဗာဒီ
nên chạy xóa tàu tông trả đủ cô gái chắc khai mũ lý trình ngành mà chưa lộ bên này Premier League đổi chắc khai mũ ở ta bê lý mà chê sân trả nền từ Jamie Vardy gà rõ anh nhá nên mà tự vệ trả mũ thu trả nền từ ưu đạp chế bà rì Ok bà, ạ cô lộ miếu xe mùa xa dìa ạ gà tà tì nè gô nà thang chân nè xoay nọ Chào mọi người, bọn nhầm mai channel này gô like and subscribe lưu thả bộ đẹp đăng số lại bà rì